လက်ဟုတ်လက်စားတွေရောပတ်စံတွေရောမရှိတော့ဘူးဟာလားတမလီတခုခုဖြစ်နေပြီလားမသိပါဘူးမောင်ရဲ့လုပ်ပါအောင်တော့ပြက်တနာပဲကွာCheers! Cheers! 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 Cheers!မင်းကလည်းဘာကြက်တဲ့အိမ်ပြန်ပါလေ။ငါတို့ဒီမှာနည်းနည်းတည်ပြီးသွားရင်ကလက်ကိုသွားမယ်လေ။မရတော့ဘူး။ငါပြန်မှဖြစ်မယ်။အိမ်မှာတကူကူတာဘာလားမသိဘူး။အပစ္စည်းပြောက်လို့နေဖို့ပဲ။ငါတို့လိုက်ကြပြရမလား။အားရရ။မင်းတို့ကဆက်တိုးလိုက်နော်။ဟုတ်ပြီ။ပြော။မို့ပြောလိုက်အောင်နော်။တဲ့။အဲ့ဆိုငါသွားပြီ။နောက်မှတွေ့ဦးနော်။နောက်မှတွေ့ဦး။ဟောမို့။လော်ရန့်ကြီးနဲ့ပြန်တောင်းလို့လဲ။ကိုအိမ်ပြန်တော့မလို့။ဟမ်အိမ်မြန်မယ်ဘာလို့ရလဲအိမ်မှာတကိုးဝင်နေတင်ပါရဲ့မေမေဖုန်းဆက်လို့ခုပဲပြန်ရတော့ဟုတ်လားအဲ့ဒါမြန်မြန်လိုက်သွားလေမို့ကိုမပါပဲနဲ့ကိုကောင်းနဲ့ကလက်ကိုဆက်ချောရမှာလားအိမ်ကိစ္စတော့လောက်ရေးကြည့်နေရဟောကိုကိုသွားစရာရှိရသွားမို့ကလည်းစိုးရင်လို့ပါဒုက္ခမပါဘူးသွားဟုတ်ပြီလားအိမ် view site ပြန်အင်းကတခိုးခိုးခံရရဲဆိုတော့ဘာပြပါวะဘယ်လိုဖြစ်တာလဲတေချာတော့ကိုလည်းမသိဘူးမိမိဖုန်းဆက်လို့ခုသွားမှသိရမှာအဆောမင်းများလိုက်သွားလေဟုတ်ဘိုးစိတ်မပူနဲ့နော်ကလတ်လိုက်မသွားတော့သူတို့နဲ့ခဏတွေ့ပြန်လိုက်မယ်ဟုတ်မို့အဆောလို့ရှိရင်ကိုအိမ်ပြန်လိုက်တော့မယ်ပြီးမှပဲမို့ကိုဖုန်းဆက်လိုက်မယ်လေနော်အိမ်မှာဘေဘီကလည်းခီးသွားရဲဆိုတော့မိမိတို့ပဲရှိတာကိုမသွားလို့မဖြစ်လို့ငောင်းမို့နော်အဆောရင်ကိုသွားလိုက်တော့မယ်နော်ဟာလက်ဟုတ်လက်စားတွေရောပတ်စံတွေရောမရှိတော့ဘူးဟာလားဟာအိမ်ကိုလူစိမ့်ဝင်မှုဆိုတာဖြစ်မှာမဖြစ်နိုင်တာဘယ်ဟုတ်ထွက်သွားလဲဆိုတာဖုန်းလေးပါလေးဆက်လေဆက်တာပေါ့မောင်ရဲ့ဆက်တာပေါ့ဆက်ပိတ်ထားတယ်တဲ့တမီးလေးတခုခုဖြစ်နေပြီလားမသိပါဘူးမောင်ရဲ့လုတ်ပါအောင်တော့ပြက်တနာပဲကွာဟုတ်ပြီဟုတ်ပြီမိစိတ်ကိုအေးအေးထားနော်မောင်မနေ့ flight နဲ့ချက်ချင်းပြန်လာခဲ့မယ်တားငယ်ရောဘယ်မှာလဲตาตุ๊ตังเกเจมวยนี่มุโลน่าออกถัดตัวเลยอะครูรอปลี่ยนละเลยไปเปียวบาเลยฮะดีกองเลี้ยงอ่ะรอกว่าอะเย่อะเจ้าเอซออะเปียนอ่ะถั่วนี่เปียนบีเมเมตาลุบบางตาเยลุบบางตาเยสิอยู่อีดามาเมเยอะครูบีบีน่ะบ่งเปียวเนี่ยล่ะตอกไปตาเปียวไล่มาฮัลโหลบีบีฮอ
เอ้ตาเมย์เปลี่ยนยောက်ลาบิซอรอเมเมอูဖြောင်းဖြတ်ထားလိုက်အောင်เนาะဖေဖေမနဲ့ flight เนี่ยချက်ချင်းပြန်လာခဲ့မယ်မမောက်လည်းရအောင်ဆက်တွေ့တာကြာလာဟုတ်ကဲ့ဖေဖေဟုတ်ဟိုစိတ်ကိုအေးတာပါตาမမောက်ကိုရအောင်ရှာခဲ့မယ်အခုဖေဖေလည်းအနားယူလိုက်အောင်เนาะဖေအေးပါဂယူဆိုင်ကြအောင်เนาะဖေဖေစီကိုလည်းပြန်ဆက်เนาะဟုတ်ကဲ့ဖေဖေဟုတ်เต็มปุ๋นแน่นอนมั้ยเนาะนี่มันน่ะตะคู่ขึ้นนี่ล่ะไม่ติดตาเลยเส้นพี่มาว่ามั้ยเอ๊ะลุงแม่งาสีปูแม่กองมาเลยไม่หล่นแน่တော့มันแน่ชัดชิ้นเปลี่ยนเลยมั้ยไฟล์ทเล่มมาตะซองซีซั่นไปฮะบาผิดโหลเลยดิเว้ยเม้มะนี่แหละไอ้มาปยัตนาตัดนี่ดิงาตะมีเปี่ยวเลยดาเว้ยပစ္စည်းတွေနဲ့တူတူမမကပျောက်သွားတော့မမယူသွားတယ်လို့ပဲတတ်မှတ်ရမှာပဲ။ဟာတာရင်အဲ့ဒီပစ္စည်းတွေဆိုတော့တနေ့တစ်ချိန်ကျရင်တားလို့ပဲပိုင်ရမှာလေ။မမဒါကြီးယူပြီးတော့ယောက်ျားနောက်ပါရီရောလိုက်သွားတာမဖြစ်နိုင်ဘူးလား။မဖြစ်နိုင်ပါဘူးတာရဲ့။တားမမအကြောင်းတားအတိဆုံးပဲမလား။အပြင်ကိုလည်းမင်းမင်းမပါဘဲနဲ့ရောက်ထွက်တာမဟုတ်ဘူးတာရဲ့။ယောက်ျားယူဖို့ဆိုတော့ဝေလာဝေးပါတာရဲ့။လောက်ပါအောင်မမစိတ်ပူလိုက်တာ။မမမာလေဒီချင်းကြီးကိုထွက်သွားတာဆိုတော့သူကလေဘေးမှာတော့တက်တာမဟုတ်ဘူးတဲ့ဟိုပြီးတော့လေပစ္စည်းတွေယူပြီးတော့ထွက်သွားတယ်ဆိုတော့အိမ်မှာမမေရဲ့ဖေဖေဘာမှစိတ်ပူနေတာမမအောင်တင်အောင်ရှာပေးမယ်နော်မမေနော်မမအခုလိုရုတ်တရက်ကြီးအင်အားထွက်သွားရဲဆိုတော့သူ့မှာအကြောင်းတစ်ခုရှိမှာပါမနေ့ဖေဖေလည်းပြန်လာမှာဆိုတော့အဲ့ရောင်မမအောင်တာတော့ရှာလို့ရမှာအခုကမိုးလေးချုပ်နေပြီဆိုတော့မနေ့မှပဲတွေ့အောင်ရှာမယ်လေနော်နော်မမေနော်你拿来了呗，两百万的。一百多。我变要比说好些一百倍。是呀，都开始养你啊，奶奶。都是做个来考你啊，来么多啊。哎呀，都苦苦看伢嘞，说咋嘞？都苦米啦。不要嘛，有些也没，都苦么好。啊，蜜蜂在的话，没养地下边的，我不要来的。他说咋嘞？哦ไอ้มามิมิกันเนี่ยละวิยตนาริยอปัสสันนี่ยอมะมามาเปี่ยวนี่โหมะมาสว่าทุกข์มาอูပြောอ่ะล่ะอืมဟုတ်တယ်ဘယ်လိုပြောက်တာလဲယောက်ျားနောက်တွေပါတယ်ညာไล่ပြေးသွားလာมาမသိอ่ะမပြောတတ်ပါဘူးกว่ามะมาလीအရန်နေရအခုလိုမျိုးပြည့်စည်ရင်เนี่ยလူอ่ะเปี่ยวနေอ่ะတစ်ခုခုတော့တစ်ခုခုပဲไอ้มาไอ้กิซะกระยะถ่าနေอ่ะအဖေရလည်းခီးရောက်နေဆိုတော့အိမ်မှာကိုမရှိလို့မဖြစ်ဘူး။ကလတ်တူတူသွားမယ်လို့ချိန်ထားပြီးမှဖြတ်မိတယ်လို့ဖြစ်သွားလို့ကိုယ်စိတ်မစိုးပါနဲ့နော်။အော်ရပါတယ်။အိမ်ကိစ္စအရေးကြီးတာပဲဟာ။ဒါနဲ့ဒုက္ခဖေကဘယ်လိုသွားလဲ။ကလောပတ်သွားတာ။ဟိုကော်ဖီချန်ကိစ္စထင်တယ်။မနေ့ကမှပြန်ရောက်မှာ။အော်အမကိစ္စကရက်ထနေရဆိုတော့နောက်မှပဲအေးစီပြောကြတာပေါ့ဟုတ်ဟုတ်ခဏခဏခဏလေးဘာလဲဟိုမိုးချစ်လို့အဲ့ဒါအဖြေပြီးတော့မလာရင်ချစ်ပေါ့အဖြေကတော့တကယ်ချစ်စိတ်ဝင်လာတဲ့နေ့မတောင်းလဲသူ့လိုလုပ်ပေးမယ်ဒါပဲတတော်ကျော်နဲ့မိငင်းရဲ့အသက်ကိုနှုတ်ဖို့အတွက်သူ့သားနဲ့သမီးအထိကပဲသူတို့ဘဝရဲ့အားလုံးကိုစုပ်ပြတ်တက်သွားချေမှပြရမယ်မိမတရားကိုတော့ဒီလွယ်လွယ်ကူယူစရာလားအမေသားလေမပိုင်လို့ရှင်ချင်တော်မရဘူးဘာလို့သမီးလေးကိုသွေးဆောင်ဖျားယောင်းသွားတဲ့ကောင်ခါရဲကြီးတဲ့အောင်ကိုလှုပ်ပြပေါင်နေပဲပို့ပို့ကြိုက်တဲ့နေရာကိုပို့
သူတို့မိသားစုတစ်ခုလုံးရဲ့စိတ်တွေဘဝတွေတစားစီချင်းလို့ပြီးပါမင်းကတပ်ပြပဲဟဲ့ပါဟဲ့ပြီလားဘုံးလေးမလောက်လိုက်ပါနဲ့အင်းရနေဒီမူကိစ္စလို့တာကြီးမားတဲ့ပြဿနာလားခင်ဗျားအဲ့ဒီကိစ္စဘယ်မှာကြားလိုက်ပါဘွားကြီးကငါတို့တမီးမျက်နှာထောက်မင်းဘောင်တင်းပြောင်းလာတော့ဆက်ဆံနေတာတော်မယ်ခွန်ဆိုင်ခွန်ဆိုင်အဲ့ဘာသာစိတ်တက်ကထင်တာတည်းပုံပြီးတန်းကြနေရအောင်ဒိုးကြောင့်ဘသူမှရှင်လို့မရတော့ငင်းကရောက်နေနော်ကြီးရဟာမောင်းထုတ်လိုက်ဟာငယ်ကုန်းနာမနေအောင်စူးစမ်းနေရတော့ဒီကနေ့အကုန်လုံးချင်းခတ်မှာမင်းအဲ့ဒီချစ်တယ်ဆိုတာနဲ့မင်းမိသားစုကတော်လေးကိုယုံနေပြီမသိဘူးမီးချဲကိုငါစီကြအောင်ခေါ်တယ်။အဲ့ကောင်မလေးကအတုံးချမ်းမီးချဲဆိုတာငါတို့ကစားပွဲအတွက်တိတ်ပြီးအတုံးချလို့ကောင်းတဲ့နေရုပ်လေးပဲ။လူများဘဝကိုဒုက္ခတွေပေးနေရ။နေမတော်သေးဘူးလား။မကျေနပ်နိုင်သေးဘူးလား။ဒုက္ခပေးရသေးတယ်လို့မထင်တာ။ငါ့ကိုချစ်ပေး။ဒီကနေပိုင်တဲ့အရာရအောင်လုပ်ယူရမယ်မဟုတ်လား။မီးချဲကိုအစိုးရရအောင်ပို့ပေးနေရတယ်အတူတူပဲနော်ငိတ်။ဘာလို့မိမကိုဆက်ပေါင်းပြီးဘာလုပ်နေရမလဲ။ဟာ။ချင်းရလူုံဆောက်ရဲ့။တစ်တပ်တစ်တပ်။ဘူတီချေ။နေမှာလုံးဝခွင့်မလုပ်ဘူး။ရူထဝီတောင်းမဲ့ကချိန်တိုင်းတိုက်ခဲ့တိုင်းကုလောင်းနေသေးရမယ်။သတော်ကြ။